အလုံးမိုင်မင်္ဂလာပါကျွန်တော်ကတော့ဝက်တက်မြန်မာကုမ္ပဏီကဆိုင်းရောတာဝန်ခံတက်မြောင်ဖြစ်ပါတယ်လက်ရှိဂျပန်မှာနေထိုင်ပြီးတော့လုပ်ပြောင်းခြင်းနဲ့ ID နဲ့ engineer များတက်ကိုလုံဆောင်ပေးနေရဲ့ဝန်ဆောင်မှုနဲ့ပတ်သက်ပြီးတော့အနေငယ်ရှင်းပြပေးခြင်းပါတယ်ပထမအဦးဆုံးအလုပ်ပြောင်းမှုအတွက်ဆိုရင်တော့ကျွန်တော်တို့ကုမ္ပဏီကဝန်ဆောင်မှုပေးနေတဲ့အဆင့်5ဆင့်ရှိပါတယ်ပထမအဦးဆုံးအဆင့်အနေနဲ့ကတော့ CB လက်ခံပါတယ်ဒုတိယအဆင့်အနေနဲ့ကတော့ဝက်တက်မြန်မာကုမ္ပဏီတာဝန်ခံနေပြီးတော့ scale test စစ်တဲ့အဆင့်ဖြစ်ပါတယ်တတိယအဆင့်အနေနဲ့ကတော့မိတ်ဆက်ပေးမယ့်ကုမ္ပဏီရဲ့ပထမ interview ဝင်ရမှာဖြစ်ပါတယ်တတိယအဆင့်အနေနဲ့ကတော့မိမိဝင်ရောက်ရမယ့်ကုမ္ပဏီရဲ့ final interview ဖြစ်ရမှာဖြစ်ပါတယ်ပစ္စမအဆင့်အနေနဲ့ကတော့လုံရရှိသွားပြီဆိုရင်တော့ကုမ္ပဏီဝင်ဖို့အတွက်လိုအပ်တဲ့လုံဆောင်မှုတွေကိုဆက်လက်ဆောင်ရွက်ရမှာပဲဖြစ်ပါတယ်ပထမအဦးဆုံး CV လက်ခံတဲ့အဆင့်ကိုရှင်းပြပေးခြင်းပါတယ်ပထမအဦးဆုံး CV လက်မခံခင်မှာခွဲယူတဲ့လုပ်ငန်းအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကုမ္ပဏီရဲ့ Facebook ဒါမှမဟုတ်ဆိုရင်သက်ဆိုင်ရာ website မှာကျွန်တော်တို့တင်ပေးသွားမှာပဲဖြစ်ပါတယ်အကယ်၍ခွဲယူထားတဲ့လုပ်ငန်းအကြောင်းအရာကိုမိမိအနေနဲ့စိတ်ဝင်စားလဲဆိုရင်တော့ CV စပြီးတော့တင်လို့ရပါပြီ CV တင်တဲ့အခါမှာမိမိလက်ရှိရှိနေတဲ့ CV ကို email နဲ့တစ်ဆင့်တင်ပေးရမှာဖြစ်ပြီးတော့CV လက်ခံရရှိပြီဆိုရင်တော့ဝက်တက်မြန်မာရဲ့ company format တိုင်း CV ကိုပြန်လည်ပြီးတော့ပြင်ဆင်ပေးရမှာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့မိမိကိုမိတ်ဆက်ပေးမယ့် company ရဲ့လုပ်ငန်းအသေးစိတ်အကြောင်းအရာကိုရှင်းလင်းပေးသွားမှာပဲဖြစ်ပါတယ်။နောက်ထပ်ဒုတိယအဆင့်အနေနဲ့ဝက်တက်မြန်မာ company ရဲ့အဝန်ခံနေပြီးတော့အလုံးမိတ်ဆက်မပေးခင်လိုအပ်တဲ့ skill ဘိုင်းတွေကိုစစ်ဆေးတဲ့အဆင့်ပဲဖြစ်ပါတယ်။ပထမဦးစွာမစစ်ဆေးခင်မှာလှောက်လျှောက်ထားတဲ့သူနဲ့စစ်စစ်မဲ့တိတ်ကိုအရင်ဆုံးညီပါမယ်။နောက်တစ်ဆင့်အနေနဲ့ကတော့မိမိရဲ့ဗန်စာရည်ချင်းနဲ့လုပ်ငန်းအတွေ့အကြုံတွေကိုစစ်ဆေးမှာပဲဖြစ်ပါတယ်။တကယ်၍လိုအပ်တဲ့ skill တွေကိုစစ်ဆေးပြီးသွားပြီဆိုရင်တော့ company ဘက်ကိုစတင်ပြီးတော့မိတ်ဆက်ပြီးသွားမှာပဲဖြစ်ပါတယ်။ company ဘက်ကိုမိတ်ဆက်တဲ့အဆင့်မှာဆိုရင်တော့ပထမဦးဆုံးမိမိရဲ့ CV ကိုသက်ဆိုင်ရာ company ကိုပြဖို့ပြီးသွားမှာပဲဖြစ်ပါတယ်။အဲ့ဒီ company ကနေပြီးတော့မိမိရဲ့ CV ကိုစစ်ဆေးပြီးရဲ့နောက်မှာခေါ်ယူတဲ့လုပ်ငန်းရဲ့လိုအပ်ချက်နဲ့ခန့်ညှိမှုရှိရဆိုရင်တော့ MI interview အတွက်အိတ်ညှိတဲ့အဆင့်ကိုဆက်ပြီးတော့သွားမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဝက်တက်မြန်မာကုမ္ပဏီကနေပြီးတော့ပထမ interview မဝင်ခင်မှာလိုအပ်တဲ့ training ကိုပြီးသွားမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ interview အတွက်လိုအပ်တဲ့ zoom link အကောင့်တွေပြီးပို့တာတွေလောက်ဆောင်ပြီးတဲ့နောက်မှာတော့ပထမ interview ဆက်တင်ပြီးတော့ဝင်ရောက်ပြေဆိုရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့စတုတ္ထအဆင့်ဖြစ်တဲ့ကုမ္ပဏီရဲ့ final interview အဆင့်ကိုရရှိမှာဖြစ်ပါတယ်။ကုမ္ပဏီရဲ့ final interview မဝင်ခင်မှာဆိုရင်တော့ပထမယူထားတဲ့ first interview ရဲ့ result ကိုအရင်ဆုံးထုတ်ပြန်ပေးမှာဖြစ်ပါတယ်။ first interview result အောင်မြင်သွားပြီဆိုရင်တော့နောက်ထပ်တစ်ဆင့်အနေနဲ့ final interview အတွက်ကို date ပြန်ပြီးတော့ညှိနှိုင်းမှာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့ online အနေနဲ့တစ်ဆင့် final interview စတင်ပြီးတော့ပြေဆိုရမှာဖြစ်ပါတယ်။ final interview မှာတော့အကြံဉာဏ်အဖြစ်မိမိဝင်ရောက်ရမယ့်ကုမ္ပဏီရဲ့ date တွေမိမိရဲ့လက်စာချင်းတွေကိုညှိနှိုင်းရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ကုမ္ပဏီဘက်ကနေ job offer letter စတင်ပြီးတော့ထုတ်ပေးမှာပဲဖြစ်ပါတယ်။တကယ်၍မိမိအနေနဲ့ final interview အောင်လို့ job offer letter ရရှိပြီဆိုရင်တော့နောက်ထပ်တစ်ဆင့်အနေနဲ့ကုမ္ပဏီကိုဝင်ရောက်ရမယ့်အစီအစဉ်ကိုဆက်လက်ပြီးတော့လုပ်ဆောင်ရမှာပဲဖြစ်ပါတယ်။ကုမ္ပဏီကိုဝင်ရောက်ဖို့အတွက်ဆိုရင်တော့ကုမ္ပဏီဝင်မဲ့ date ပထမဆုံးတက်မှတ်ပေးပါမယ်။အဲ့ဒီနောက်မှာတော့မိမိရဲ့ inbound နဲ့လုပ်ငန်းစီရင်ကိုလုပ်ဆောင်ရမှာဖြစ်ပြီးတော့ဗီဇာတောင်းတဲ့အဆင့်မျိုးကိုလည်းကုမ္ပဏီဘက်ကနေလိုက်လံပြီးတော့ဆောင်ရွက်ပေးပါမယ်ဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ကုမ္ပဏီရဲ့ပို့ဆောင်ပေးနေတဲ့ recruitment process လေးကိုနားလည်ဆောင်နေလို့ဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ကတော့လက်ရှိဂျပန်မှာနေထိုင်ပြီးတော့ ID သို့မဟုတ် engineer အနေနဲ့လုပ်လုပ်ကိုင်နေပြီးတော့လုပ်ငန်းကြောင်းချင်လုပ်ပဲဖြစ်ဖြစ်ဒါမှမဟုတ်ဘူးဆိုရင်တခြားအခက်အခဲရှိလို့တိုင်ပင်ချင်တာပဲဖြစ်ဖြစ်စသဖြင့်ဆွေးနွေးတိုင်ပင်နိုင်တဲ့ service skill နဲ့မိတ်ဆက်ပေးချင်ပါတယ်။အဲ့ဒါကြတော့ကျွန်တော်တို့နီလန်၃ခုနဲ့ဆက်သွယ်မြင်မြင်နိုင်ပါတယ်။ပထမနီလန်အနေနဲ့ကြတော့ကျွန်တော်တို့ဖုန်းနဲ့ဓာတ်ရိုက်ဆက်သွယ်မြင်မြင်နိုင်တယ်လို့အီးမေးလ်ကနေတစ်ဆင့်လည်းမိမိသိချင်တဲ့အကြောင်းအရာတွေကိုမြင်မြင်နိုင်ပါတယ်။နောက်တစ်ဆင့်အနေနဲ့အွန်လိုင်းတွေလည်းမြင်မြင်နိုင်ပါတယ်။မိမိအနေနဲ့ဖုန်းကနေဓာတ်ရိုက်ဆက်သွယ်ပြီးတော့မြင်မြင်ချင်တယ်ဆိုရင်တော့မြန်မာတာဝန်ခံကိုလည်းဆက်သွယ်နိုင်တယ်လို့ဂျပန်တာဝန်ခံကိုလည်းဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်။မြန်မာတာဝန်ခံကိုဆက်သွယ်ချင်တယ်ဆိုရင်တော့09433881100အော်ဒါရိုက်ဆက်သွယ်နိုင်တယ်လို့ဒီဘာအနေနဲ့တစင်နဲ့ဆက်သွယ်နိုင်ပါတယ်။ဒီဘန်တာဝန်ခံကိုဒါရိုက်ဆက်သွယ်ချင်တယ်ဆိုရင်တော့09 83 4 3 88 13 1ကို
အဲ့ရဲ့ set တဲ့မြင်မြင်နိုင်ပါတယ်တကယ်၍ email ကနေပြီးတော့မြင်မြင်ခြင်းနဲ့ဆိုရင်တော့မြန်မာထောင်ဝင်ကအတွက်ဆိုရင်တော့ recruitment.in@wetted-myanmar.com ကို set တဲ့မြင်မြင်နိုင်တယ်လို့ဒီမှာထောင်ဝင်ကကို set တဲ့မြင်မြင်နေတယ်ဆိုရင်တော့ egma@wetted.gp ကို set တဲ့မြင်မြင်နိုင်ပါတယ်နောက်တစ်ဆင့်အနေနဲ့ online နေ set တဲ့မြင်မြင်နေတယ်ဆိုရင်တော့ milan 3ခုနဲ့ set တဲ့မြင်မြင်နိုင်ပါတယ်ပထမအဆုံးအနေနဲ့ zoom နဲ့လည်း set တဲ့မြင်မြင်နိုင်တယ်လို့ skype နဲ့မြင်မြင်နိုင်တယ်အတခုအမားနေလဲမြင်မြင်နိုင်ပါတယ်။ဒါပေမဲ့ online ကနေပြီးတော့ဆက်သွယ်မြင်မြင်ကျင်နေဆိုရင်တော့ကျွန်တော်တို့တိုးတင်ပြီးတော့စာရင်းပေးသွင်းဖို့လိုအပ်ပါတယ်။မိမိသိကျင်တဲ့အကြောင်းအရာအနည်းဆုံး၃ခုဖြည့်ပေးရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့မိမိပြန်လဲဖြည့်ချစေလိုတဲ့ချိန်နဲ့နေ့ရက်တွေကိုဖြည့်ပေးရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ကုမ္ပဏီဘက်ကတာဝန်ခံနေပြီးတော့ပြန်လဲဆက်သွယ်ပြီးတော့ပြန်လဲဖြည့်ချပေးသွားမှာဖြစ်ပါတယ်။ဒီစုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။